ညတနိုင်ခွဲလောက်မှအိပ်ဖြစ်တယ်အခုမနေ့ကတော့9နိုင်15တော့ရှိပြီပေါ့နော်နောက်ထပ်9နိုင်ခွဲ9နိုင်45ဆိုရင်တော့40ရောက်ပြီပေါ့နော်တော့ဒီနေ့40ထဲမှာလည်းကျွန်တော်တို့ပြိုင်ပွဲသွားဖို့အတွက်2ဖွဲလောက်စုံလိမ့်မယ်အင်ဒိုနီးရှားသွားမယ့်ပွဲရှိတယ်ဒီမလေးရှားသွားမယ့်ပွဲရှိတယ်ဟိုရောက်မှပြဘူးကတော့ဝိတ်ချိန်မယ်ဆိုတော့စင်ကူအဲလိုင်းကနေကျွန်တော်တို့သွားမှာတော့မလေးရှားတာဆာရူပေါ့နော်စင်ကူအဲလိုင်းကနေတစ်ဆင့်သွားမှာဆိုတော့30 kg ရတယ်ပေါ့နော်ဆိုတော့စပိန်က25 kg လောက်တော့ရှိမယ်ထင်တယ်โอเคအခုကတော့10ခွဲပြီဟိုပါပေါ့ flight ကတော့9မိနစ်လောက် delay ဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့ boarding စဝင်ပြီပေါ့နော်โอเคလူတွေလည်းစုံပြီဆိုတော့တော့ပါတော့မယ်မိုင်းနေပါဘယ်လိုပြောမလဲ disposable ဒီကောင်ကဝါနေလို့ခါတယ်ရှင်းထဲမှာခိုင်းရောရှိလေအပြန်လာရင်လေအဲ့ဒါ vlog ကကြာဗာလေဆိုတော့ Iron Man ပြိုင်ပြီး training မရှိဘဲနဲ့ Hyros ကို Mr. Best ချခြင်းဒါတော့ချန်ကြီးလေးစိတ်ပေါ့နော်တော်တော်လေးပြောင်းလဲသွားတယ်ကျွန်တော်တို့စင်ကူမှာလူငယ်တဲ့အကြောင်းပြီးတာ73နှစ်15နှစ်လောက်တော့ရှိပြီပေါ့နော်အခုအများကြီးပြောင်းလဲသွားပြီလုပ်ထားတဲ့ပုံစံတွေကနေ Okay immigration အခုမှ pass ဖြစ်တယ်ကျွန်တော်တို့ system ထဲမှာတဝက်ပုံနော်ဒီကိုရောက်တဲ့လူတဝက်လောက်ကပြန်ပြီးတော့ဒီ scan ပြန်ဖတ်တယ်တချို့ကျတော့လေ date of birth ပြန်မေးတယ်ပေါ့နော်အခုကတော့ကျွန်တော်ဒီမှာပစ္စည်းရွေးမှာဖြစ်ပါတယ်စပိန်ကတော့နောက်မှထွက်မယ်ထင်တာပဲအေးတောင်းရမယ်စပိန်ဟဲ့ဘယ်သူကန်ဆယ်မဲပေါက်တာလဲကျွန်တော်ပါဒီတော့ဒါအောင်โอเคစပိန်တွေလည်းအားလုံးရောက်ပါပြီဆိုတော့စပိန်တွေအကုန်အိတ်တွေလည်းအားလုံးအဆင်ပြေပါတယ်စပိန်တွေလည်းရောက်ပါပြီအိတ်တွေလည်းအားလုံးအဆင်ပြေပါတယ်ဆိုတော့အခုသွားပါတော့မယ်ဟာကောင်းဒါတော့ lunch ပဲပြောမှာပေါ့ကျွန်တော်တို့3နာရီခကြီးစင်ကူကနေမလေးရှားတက်ဆာလို့လမ်းမှာတော့ဒါပဲကြည့်ရအောင်ဘယ်ကောင်းနေအိမ်မမလို့ရလားအမမလို့ဟဲ့နေနော်ကားနေမဟုတ်ဘူးကိုကတရုတ်ကားတင်နေမမြင်ဘူးပဲကျော်ကြီးလေးစီးတာဟောတော့ရှင်းနိုင်ခွဲပြီပေါ့နော်ရောက်တော့မရသေးဘူးကျွန်တော်ရောက်တော့ရောက်ကနေပါပြီဟိုကတော့ရှင်းနိုင်ခွဲပြီဟုတ်တယ်ဒါတော့ Hard Rock ကိုရောက်ပါပြီရှင်းနိုင်ခွဲမှာ Hard Rock ရောက်ပြီပေါ့Under the booking, no? You have to pay. And also ID your passport also. Yep. I already. 9နိုင်ရှိပြီဒီသိစင်တာမနက်9နိုင်ရည9နိုင်မှာရောက်ပါတယ်နည်းနည်းတော့ဝေးတယ်ပြီးတော့ immigration တွေဖြတ်ရတယ် border တွေဖြတ်ရတယ်ဟုတ်လားပိုင်လဲစားတယ်အိမ်လဲအိတ်ချင်မနေ့ကျရင်တော့တော်တော်လှမယ်တင်တယ်ဆိုတော့ဒီကူးကန်ရှိတယ်ဥပချာပင်လေဒါတော့ sea view ပါဒီကောင်ကတရက်ကိုဟွာလောက်တော့ကြာမယ်2သိန်းခွဲလောက်တော့ကြာမယ် test ပါအပြီးစီးပေါ့နော်ဆိုတော့ကျွန်တော်တို့ဒီဘက်မှာပဲဟွာလောက်တဲရမှာ4ရက်5ရက်လောက်တဲရမှာပေါ့ခေတ္တရညတာပါညာတော့ကျွန်တော်တို့လမ်းမှာကားဂိတ်မှာပေါ့နော်ဝင်ပြီးတော့ဝယ်ခဲ့တဲ့ဒီတင်တာလေးပေါ့ဟိုတယ်မှာဆိုရင်တော့ဒီချိန်ကကျွန်တော်မှာစားမှာပေါ့ဆိုတော့ဒီကောင်လေးစားပါတော့မယ်အရင်လည်းမစားဘူးသူကစားတာဒီအချိန်မှာစားတာ
ဒီချက်အစီများတယ်ဒီနေ့ကတော့ကျွန်တော် day 1ပေါ့နော်ဒီ Iron Man Dasaru တိုင်ပွဲအတွက်ကျွန်တော်သွားတယ် day 1ဗီဒီယိုပါအဆုံးထိကြည့်ပေးလို့ကျေးဇူးပါနောက်ရက်ဗီဒီယို2မှာထပ်ပြီးတော့ post တင်ပြပါအောင် okay bye bye